ဒီဆိုင်ကတော့2022 Honda Click H2C ဖြစ်ပါတယ်ဆိုတော့ဒီဆိုင်က brand new ကိုယခုအချိန်မှာ 360 ကျော်လောက်ကျတဲ့ဆိုင်ကတည်းကလည်းဖြစ်ပါတယ်ဒီဆိုင်ကလွန်ခဲ့တဲ့ 3-4 လောက်ကအရင်နဲ့မြေကြီးွားတဲ့ဆိုင်ကတည်းကလည်းဖြစ်ပါတယ်အဲ့တော့ဒီဆိုင်ကအဆင်ပြေဆုံးကောင်းပါတယ်ဆိုတော့ကြည့်ရလို့လည်းဒီဆိုင်ကအကြောင်းသိကြမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ဒီ Click ကိုမှ H2C ကဘာတွေကွာလဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြမှာဖြစ်ပါတယ် ဒီ2022 Click မှာသူက UU version နဲ့ EBS version ဆိုပြီးအနည်းရှိရပါတော့ဆိုတော့အဲ့ EBS မှာဒီကောင်က H2C ဆိုပြီးသူကတတ်ထပ်ထုတ်တာဖြစ်ပါဆိုတော့ H2C ဆိုတော့သူကပြောရရင်တော့ကားကြီးမှာဆိုစံကြီးမှာဆိုတော့ great အမြင့်ဆုံးစံကြီးဖြစ်ပါတယ်ဆိုတော့ H2C နဲ့ UU စံကြီးနဲ့ဘာကွာလဲဆိုတော့သူကဘယ်နှချက်၄ချက်လား၅ချက်လားမသိရှိဘူးဆိုတော့ပထမဆုံးကွာတဲ့ချက်ကဒီကောင်ဒီကလေးပါဝင်ဒီအဲ့ဒီလေးကမှာသူရတာအဲ့
2012 ပေါ့နော်ဆိုတော့အဲ့လိုရေးထားတယ်ပြီးတော့အဲ့10 0မှာလဲသူက H2C ဆိုပြီးတော့သူ logo လေးနေပေါ့နော်ဆိုတော့အဲ့ဒါလုံးဝတခြား bane နေနဲ့တခြား click နေနဲ့ကွဲပြားနေတာတော့တိတာထင်ရှားနေတာတော့အဲ့ဒီချက်ပေါ့နော်ဆိုတော့အဲ့ဒါမြင်တော့သူကဒီတခြားရိုးရိုးဟိုင်းနေကိုသူက3 4သိန်းလောက်ပို့ပြီးတော့ပေးရတယ်ဒီ H2C edition က great အမြင့်ဆုံးပေါ့နော်ဟုတ်ကဲ့ပြီးတော့နောက်တစ်ခုပါကွာလဲဆိုတော့သူ time သူခြေနေပေါ့နော်ခြေနေမှာမှသူက rubber ပြားတက်တက်တက်တာပါတယ်အဲ့ rubber ပြားမှာလဲဗာရေးထားတာလဲဆိုတော့ click ပြီးတော့အောက်မှာ H2C ဆိုရေးထားပါတယ်ဆိုတော့ဒီဟာကြီးကြည့်ချင်အဖြစ်ပေါ့နော်ဒါဆိုတော့ great အမြင့်ဆုံးဖြစ်ပါတယ်ပြီးတော့နောက်တစ်ခုရှိပါသေးတယ်ဆိုရေးတိုင်းကြီးကာပါဖြစ်ပါတယ်ရိုးရိုးမှာဆိုရင်တော့သူကဒီအပိတ်ပေါ့နော်ရိုးရိုးကာမှာလဲသူဒီ H2C မှာတော့သူက sport bane sensor လေးပေါ့နော်သူကအပေါက်ကလေးနဲ့သူကကြောင်ကြောင်လက်လက် ski ပြားလိုပုံစံလေးနဲ့ကာရပါတယ်ဆိုတော့အဲ့မှာလဲထုံးတဲ့အတိုင်းပဲ H2C ဆိုပြီးရေးထားပါတယ်ဆိုတော့ရချာ bane တွေထူကြနေပါတယ်ပြီးတော့ဒီ great မြင့်ဝိုင်းဆိုတော့တိတာထင်ရှားတာတော့ဒီဒီမှာခွေးရောင်တဲ့ဒီဆိုင်ကယ်ကာဗာနဲ့ကတသက်စီမတူဘူးပေါ့နော်အဲပြီးတော့သူဘေးမှာရေးတဲ့ဒီစိတ် click တွေကလည်းပုံမှန်နေမှာဆိုရင်လည်းသူကငွေရောင်လေးပဲဒီမှာကလုံးဝရွှေရောင်နဲ့ click 160လို့ရေးရပါတယ်160ကဘာလဲဆိုတော့သူ engine 160cc ရှိလို့ဖြစ်ပါတယ်အဲ့တော့ဒီအရင် click နဲ့ဘာကွာလဲဆိုတော့အရင်က 150cc ပေါ့နော်ကိုကတော့ 100cc ပိုများသွားပါတယ်ဆိုတော့နည်းနည်းလေးအားပိုကောင်းသွားတော့ပေါ့နော်ဒီ H2C မှာနောက်တစ်ခု꽈တာဗာလဲဆိုတော့လက်ကင်ပေါ့နော်အဲ့လက်ကင်ကဒီအခုဘယ်လိုရောမလဲအကာလေးပေါ့နော်အဲ့အကာမှာလဲအဲ့အကာလေးလဲပါလာပါတယ်ရိုးမှာတော့မပါဘူးပေါ့နော်ပြီးတော့အဲ့အကာမှာလဲသူက H2C ဆိုရေးရပါတယ်ဆိုတော့အဲ့ဒါတွေကလုံးဝဒီဒေးကြတဲ့ဟာလေးပဲဖြစ်ပါတယ်ဒီ click မှာကျွန်တော်အကြိုက်ဆုံးကတော့သူ့ရှေ့မီပေါ့နော်ရှေ့မီတွေကသူက day time running light ကိုကအများကြီးဖြစ်ပါတယ်ဆိုတော့ဘယ်လိုလဲဆိုတော့ခုဒီမှာတော့ဖွင့်လိုက်မယ်ဆိုရင်သူ့ဒီ time running light ကဒီကနေဆက်သွားတယ်ပြီးတော့အပေါ်တက်အလောအကြီးကြီးပေါ့နော်သူကသူဆိုင်ကြီးကသေးပြီးတော့ running light ကြီးကြီးပဲပြည့်စွာလှလဲလှရအဲ့ဒါတော့တော်ကြိုက်ပါတယ်အောက်ကတော့ဒါအောင်မီပေါ့နော်ဒါကတော့ဒီ running light လို့လည်းပြောလို့ရတယ်သူကတော့ဒါဖွင့်လိုက်တဲ့နေ့လင်းနေတော့ဒါကတကယ်တော့အောင်မီပေါ့ဒါပေမဲ့ဒါလည်းပါသွားတော့ပုံမိုက်သွားတော့မီကြီးကတော့သူ့ပေးမှာပေါ့နော်မီကြီးကတည်းကထွင်တော့ဒါမီကြီးဆိုတော့ဒီပြည့်ဒါလေးကအချက်ပြokay ဒါလေးတွေအချက်ပြဆိုတော့ဘယ်လိုဖြစ်ဖြစ်ဒီ Honda သူ့မီဒီဇိုင်းမှာတော့တော်တော်မိုက်ပါတယ်သူကဒီမီတွေရတယ်ပြီးတော့ဒါတိုက်ရိုက်မဟုတ်ဘူးเนาะအပေါ်ကမီကတကယ်တော့အပေါ်မှာရှိအပေါ်ကနေတော့ရောင်မြန်နဲ့ရှိသွားတာဒါ Honda ကားတွေမှာရောဟို CBR 250 RR မှာပေါ့เนาะဒီလိုပုံစံတွေပဲဖြစ်ပါတယ်ဆိုတော့အဲ့ဒါရန်ဟိုဘယ်လိုရောဒီ Honda မှာဆိုတော့သူဘယ်ဟာမဆိုအဲ့လိုလောက်ထားတော့ကျွန်တော်တော်တော်ကြိုက်ပါတယ်ပါတယ်အဲ့တော့ Standard တော့ရင်ချ Okay ကျွန်တော်ကဒီ လုံးဝ꽌ပြားဝရတာပေါ့เนาะဘယ်ဘက်ကတခြားမော်ဒယ်တွေထက်သူကနည်းနည်းလေးပုံမြင့်သွားတယ်ဘယ်လောက်တော့မြင့်လဲဆိုတော့ကျွန်တော် DR Z တော့ကျွန်တော် 3 ရောက်သွားရယ်ပေါ့နော်ခုနကကျွန်တော်ဟိုဘက်မှာကျွန်တော် WR250 ရှိတယ် WR250 Yamaha လေး WR250X ရှိတယ် Super Moto ဆိုတော့အဲ့ထက်ကိုဒီကောင်ကတလမကျွန်တော်တော့ပုံနေတာပေါ့ဒါပေမဲ့အဲ့ကောင်လောက်ဒီဘက်ကိုမြင့်တယ်ပြောချင်တာကဗျာတော်တော်မြင့်တယ်ပေါ့နော်ကျွန်တော်ခြေပြားထောက်ရတယ် See height ကတော်တော်မြင့်တယ်ကျွန်တော်ရတော့9.6ပေါ့နော်ဒါတည့်ရတိုင်းပဲဒါပေမဲ့ဒါဒီလို Photo Bay နေနေတာ See height မြင့်နေတဲ့မှာပါကြာပြတ်ဒီ click ကိုရိုက်နေပါတော့ကြာပြတ်ဒါကျွန်တော်အရင်ကြိုက်တဲ့ဟာလေးတခုတွေ့ရလို့တော့ပြောပြဖြစ်ပါတယ်ဆိုတော့ဒီဟာလုံးဝဒီနံပါတ်ပြားပါတော့ဟိုခောက်လို့ပါရတယ်သူကဘလို့ထွင်တာလဲဆိုတော့သူကဒီမှာသူတကားပတ်တာကိုတတ်ထားပြပါတကားပတ်တာကိုသူရဲ့ဒီရွှန့်ကောင်အထိုင်မှာသွားတတ်ထားတာပါတော့ထွင်ပြီးတော့ဆိုတော့အဲ့ဒါရမ်းမိုက်ပါတယ်သူကဒီတက်တက်ခောက်လို့ရတဲ့ဟာဝယ်မယ်ဆိုရင်ပါတော့သူက4000ဝယ်5000လောက်ရှိရလေ5000 6000လောက်ရှိရခုဈေးကခုကဒီမှာကိုပေါ့ကိုထွင်တာတကားပတ်တာလဲအရမ်းမိုက်တယ်ပါတော့ဒါတော့တော်တော်ကြိုက်နေပါတယ်โอเคအားလုံးလုံးဝ smoky နေပါတော့ smoky ဆိုတော့တော့အချောင်းပါဘူးဖဲ့ရုံပဲโอเคတော့ဘာကြီးပြရလဲဆိုတော့
ကျွန်တော်ကလုံးကြီးပဲပြပါတယ်ဆိုတော့ကျွန်တော်အကြီးပြတယ်ဒီကောင်နဲ့အီကိုဆိုတော့ဗလောက်ဒီဗလန်လီတာမှာဗလောက်ကီလိုမီတာရလဲတာဆိုတော့ဒါအဓိကဖြစ်တာဟုတ်ဒီဆိုင်ကတော့ဘရန်နျူပါဒါပေမဲ့ပိုင်ရှင်ကစီးရတာလဲဘလောက်မှမရှိသေးပါဘူးကီလိုမီတာ၄ရကျော်ပဲစီးရပါသေးတယ်ဆိုတော့ပိုင်ရှင်ကိုကျွန်တော်ပေးချစီးရတာဘယ်လိုလဲအစဉ်ပြေလိုက်ကြိုက်လာဆိုကြိုက်တယ်အဲ့တော့မိုက်တယ
ော့သိရမလားဒါပေမဲ့မိုက်တယ်သူ့ကလည်းသူ့အကုန်ဆင်ပြေပြီးတော့အဲ့မှာခုနကပြောလို့ကီလိုမီတာပြလီတာကိုအကြီးပြလာတယ်ပြီးတော့ကျွန်တော်လီဘာကိုပေါ့နော်မောင်းနေတော့လီဘာကိုအကုန်ဆွဲကြည့်တာတော့မှသူက20လီတာကို20ကီလိုမီတာလောက်ထိရတယ်ဒါလီဘာကုန်ဆွဲတာပေါ့နော်ဆိုတော့ဒါတော်တော် eco san နဲ့ဆိုင်ကဖြစ်ပါတယ်ပြီးတော့ဒီအောက်မှာဘာရှိရဲဆိုတော့သူကဘေးမှာ club ဒီမှာ club ခုရှိရဲ seat လို့ရေးတာဆိုတော့အဲ့ဒါကိုနှိပ်လိုက်မယ်ဆိုရင်တော့ဒီဟာကကြောက်ရမယ်ပေါ့နော်သူကကြောက်ဝမ်းမယ်ဆိုရင်တော့အထဲမှာသူကပစ္စည်းကျကျထည့်လို့ရတဲ့နေရာရှိတယ်ဒါပေမဲ့ကျွန်တော်ထင်တာတော့သူက helmet ဒီ full face ပေါ့နော် full face helmet ဆက်မယ်ထင်တာဒါပေမဲ့ကျွန်တော်တကယ်ထည့်ကြည့်ရဲ့အချိန်မှာတော့အဲ့ helmet မဆန့်ဘူးပေါ့နော်ဆိုတော့အဲ့ဒါလေးကတော့စိတ်မကောင်းစရာပဲပေါ့နော်ဒါပေမဲ့အဲ့ helmet ကလည်းလို့ချားဟာကြီးအများကြီးထည့်လို့တော့ရတာပေါ့လေဆိုတော့ပြီးတော့အောက်မှာလည်းစတီကာကြီးကထားထိုင်းစာကြီးကျွန်တော်တွေ့အထိုင်းအဲ့အဲထဲမှာနေမကောက်ဘူးနော်ဒီအရှိတက်တဲ့မှာလဲထိုင်းစာကြီးကျွန်တော်တော်တော်များများတွေ့ဆိုတော့အခုတော့ဆယ်ထိုင်းစာဖတ်ပြမယ်တယောက်လည်းမရှိဘူးဖြစ်နေအခုတော့ဆယ်ဒါပေမဲ့ကျွန်တော် comment မှာတပုံရိုက်ပြီးတော့သူ့ကိုဘာသာပြန်ပေးမလားတော့မသိဘူးပေါ့နော်ပြန်ပြီးရင်တော့ကျွန်တော်အောက်မှာ comment မှာရေးပေးမယ်အခုအဲ့ comment ကိုကြည့်စရာမလိုတော့ပါဘူးတခါတည်းဒီမှာ video ပါရိုက်ပြီးတော့ပြလိုက်ပါပြီသူကွာပထမပြောရတဲ့ဟာဆိုရင်ငါတို့အောက်ထုတ်ဆောင်းပါမယ်နောက်ပြီးတော့မောင်းတဲ့ခါမှာလည်းအဲ့လိုမျိုးသေချာမောင်းရမယ်ပေါ့နော်နောက်ပြီးတော့ဒီအကြောင်းအရာတွေကိုအဲ့လိုမျိုးသေချာလေးလာပါတဲ့ဒါပေါ့ဒါကပထမအကြောင်းနောက်ထပ်အကြောင်းကကြတော့အထူးပိုင်းလူဖစ်ကနိုင်အောင်နောက်ပြီးတော့နောက်တစ်ခုကကြတော့ဒီငါတို့ဆိုင်ငယ်မောင်းတဲ့ချိန်မှာဆိုင်ငယ်ဒီအုတ်ထုတ်ကိုမဆောင်းဆိုရင်အဲ့လိုမျိုးသေတဲ့အချိန်တွေဖြစ်နိုင်တဲ့အတွက်ဆိုင်ငယ်ကိုဆိုင်ငယ်ဒီအုတ်ထုတ်ကိုဆောင်းပါနောက်ပြီးတော့ခြေထောက်မမီရဲ့သူတွေမမောင်းပါနဲ့ပေါ့ဟဲ့ဒါပါပဲโอเคနောက်ဆုံးတစ်ခုကကြတော့သူကဘာလို့ပြောထားလဲဆိုတော့အဲ ABS နဲ့အဲ့လိုမျိုးသိချင်တယ်ဆိုရင်တော့ဒီအုံနာပုတ်ခဲမပါတဲ့ဟာကိုအဲ့လိုမျိုးသေချာလေးအဲ့လိုလေးလာပေါ့နော်အဲ့လောက်ပြောတာပါပဲဒါပါပဲရှင်ဟုတ်တယ် Hi ဒါတော့နောက်ထပ်တစ်ခုပေါ့နော်သူကဒီအပေါ်မှာရေးထားတဲ့စာကကြတော့ငါတို့ဒီဆိုင်ငယ်ဘိန်းတွေကိုခဲဘယ်လိုမျိုးလောက်ရမယ်ဆိုတဲ့အကြောင်းကွာတိကဒီအပေါ်ဆုံးမှာရေးထားတဲ့ဟာကကြတော့ from down long ခဏရရင်ဆိုတာဒီဘိန်းအဲ့လိုမျိုးအေးနေတဲ့အချိန်အဲ့လိုငါလည်းအဲ့ဥစ္စာဘယ်လိုပြောရမလဲ from down long ခဏရရင်အော်ဘိန်းအေးနေတဲ့အချိန်နဲ့နောက်ပြီးတော့မြမီဟူဆောင်းထိုင်းဆိုတာအနောက်မှာလူထိုင်တဲ့ဟာကွာတိလာငါတို့မှဒီအပေါ်ဟာကြတော့အနောက်မှာလူထိုင်တာနဲ့ဒီမထိုင်ဘူးဆိုတဲ့ဟာကိုဖွဲထားတာကွာအကယ်လို့အနောက်မှာလူပါတယ်ဆိုရင်အရှိဘိန်းကဒီမှာဒီမှာအရှိဘိန်းမှာထားမဲ့လေအချိန်လားတော့ငါလည်းမသိဘူးငါတော့သိနားမလဲဘူးဟေးဒါကကြတော့အနောက်ဘိန်းဒါကကြတော့အကယ်လို့လူငါတို့ဒီအနောက်မှာလူမပါဘဲနဲ့ငါတို့မှငါတို့မောင်းမယ်ဆိုရင်ထားမဲ့နှုံးနေပေါ့ကွာသိလားဒါပါပဲနောက်ပြီးတော့နောက်ထပ်တစ်ခုကကြတော့content chat com sound sizing com ဒါကြဒီအပေါ်မှာရေးထားတာကြတော့အကယ်လို့ဆိုင်ကယ်ရဲ့လေခါတို့ဒီခင်ထိုင်ခုံရဲ့ဒီအောက်မှာရှိတဲ့ဖတ်ထဲမှာအဲ့လိုမျိုးခုခုထည့်မယ်ဆိုရင်ကွာထည့်ရမယ်အကီလိုပါ10တေကြီးတဲ့เนาะဒီမှာเนาะဒီမှာအကယ်လို့ညာတို့ဆိုင်ရဲ့အရှိမှလေအဲ့လိုမျိုးခေါလေတူရှိရကွာဒီလိုမျိုးခွက်ထဲမှာထည့်ရမယ်ဟာဆိုရင်လဲ 1.5 အဲဒီမှာဒီလောက်ပေါ့ဟဲ့ထည့်လို့ရတယ်ဆိုတော့ပြောဟာအကယ်လို့ဒီဆိုင်ငယ်နဲ့ဆိုင်နဲ့အကြောင်းတွေကိုတိချာလေ့လာချင်တယ်ဆိုရင်သူ့ရဲ့အိုက်ထဲမှာပါတဲ့စာအုပ်ကိုလေ့လာပါတဲ့ဒါပါပဲဟုတ်နောက်ထပ်တစ်ခုပေါ့နော်ဒီထဲမှာဆိုတော့အိုက်စီထဲတဲ့နေရာမှာမဟုတ်တဲ့တခြားဟာရှောက်မထဲပါနဲ့စီရလွယ်ရင်ပေါ့လေနော်ဒါပါပဲနောက်မှလည်းအကျယ်ကြီးပဲနောက်လူတော်တော်အစဉ်ပြေမဲ့ပုံစံပေါက်တယ်ပေါ့နော်အဲကျွန်တော်တက်ထိုင်ကြည့်လိုက်အောင်
ကျေးရွေးမိုက်တယ်နာပို့ပပါနဲ့အလုံးကောင်းကောင်း pretty gay အရင်ကြရဆိုင်ကြတဲ့ဈေးဖြစ်ပါတယ်အဲ့တော့ဘာလဲဆိုပစ္စည်းထည့်လို့ရတဲ့နေရာကြီးလည်းအများကြီးရှိတယ်ဆိုဒီမှာအန်ကွက်တစ်ခုရှိတယ်ပုံမှန်ကျတော့အန်ကွက်မဟုတ်အဖုံးနဲ့ဒီကောင်ကလည်း press နှိပ်လိုက်တယ်ဆိုရင်တော့ဟမ်ဒီကောင်ကလည်းနှိပ်လိုက်ရင်တော့ပွင့်သွားတယ်ပွင့်သွားရင်ဒီရဘူးတဘူး okay soတပွင့်သွားပြီဆိုရင်ဘီယာဘူးတဘူးလောက်တော့ကောင်းကောင်းထည့်လို့ရတယ်ပေါ့နော်ဆိုတော့ဒါတောက်နေရင်လည်းလက်ကျန်တင်ထားလို့ရပါတယ်တော့ဒီကြတာတော့ဒီဟာအစိမ့်နေဆိုတည့်ရတဲ့အတိုင်းပဲဒါဘက်ထရီထဲမှာအလုံးလုံးတဲ့ဟာကြီးပေါ့နော်အဲ့တော့ဘက်ထရီမရှိရင်ဘယ်လိုဖွင့်မလဲပေါ့ဒါကြီးကိုအဲ့တော့သူကသူ့ဘေးမှာကာဗာရှိပါတယ်ဆိုတော့ဒီကာဗာကဒီလိုလေးမှဒီကာဗာပေါ့နော်အဲ့ကာဗာလေးအဲ့ကာဗာကိုဒီလိုချွတ်လိုက်မယ်ဆိုရင်မှဖွင့်ဖြစ်သွားတယ်ဆိုတော့ဒါတော့နော်သူ့တော့မှလည်းဒီလိုဟာရှိတယ်ဒီလိုဘယ်လိုပြောမလဲဆက်ထက်ကံပေါ့နော်ဆက်ထက်ကံဟာလေးရှိတယ်ထိုးထည့်ပြီးတော့အဲအဲ့ဒါလှည့်လိုက်မယ်ဆိုရင်ဟောပွင့်သွားပြီပေါ့နော်ဆက်တော့ဒါလိုပွင့်သွားပြီဒါကတော့ဟောဘက်ထရီဟိုဟာဖြစ်ရင်ဘက်ထရီတကယ်ပြီးတေသွားခဲ့ပြီရှိတော့ဒါလေးနဲ့လှည့်ဖွင့်လို့ရပါတယ်ဆိုတာပြောပြတာဖြစ်ပါတယ်โอเคအဲ့တော့ဟိုကစီရဒီမှာထည့်ပေါ့နော်စီရတော့ပိုင်ရှင်ပြောတာတော့ तू ကဟို13,000-14,000ထည့်ရပါတယ်အခုကမှကြည့်တော့ तू က 5.5 လီတာဆိုတော့1လီတာ1လီတကာလန်နဲ့1လီတာဆက်ပါတယ်โอเคကျတော့ဒါတကထိပ်ပြီးအများကြီးသွားပါတော့။ Okay အဲ့တော့ဆိုရင်တော့ဒီ2022 Honda Click H2C အကြောင်းကောင်းကောင်းသိပါလို့ထင်ပါတယ်။အဲ့ဆိုကျွန်တော်အခုပြန်မှာခဏလေးမောင်းမှာဖြစ်ပါတယ်။အဲ့တော့ကြည့်ပြီးလိုက်လို့တင်ပါတယ်အဲ့တော့ H2C အကြောင်းကောင်းကောင်းသိလိုက်လို့တင်ပါတယ်အားဆိုရင်ဒီခုရောက်နေရတဲ့ view တွေဖြစ်ပါတယ်ဒါကျွန်တော်ရဲ့ကျွန်တော်ဒီကျွန်တော် video ကြီးရဲ့လူတွေကျွန်တော်ဒါရိုက်ပေးတာဖြစ်ပါတယ်ပြီးတော့ဒါဟိုရှေ့မှာဆိုလဲဒါ CPU 1000 RR ကြီးပေါ့နော်အဲ့ဒါကြီးကဒါကျွန်တော်ရဲ့ဒါဘယ်လိုပြောလဲကျွန်တော် video ကြီးရဲ့ဟိုညီလေးပေါ့နော်ညီလေးနဲ့တွေ့တော့ဒါသူအထင်အားအတိအပြောင်းရဲ့ cycle ကိုကျွန်တော်လည်းရင်းရိုက်ချင်လို့ကျွန်တော်ရိုက်ထားဖြစ်ပါတယ်အဲ့ကအကုန်လုံးဒီ video ကပဲကျေးဇူးတင်ပါတယ်လို့နော်